ားလုံးပဲမိလာပါလောကဝိစကူမှာ professional ပြည့်မြတ်ကြည့်ခြင်းမှာကြိုတင်ပြစရမယ့်အချက်လေးကိုတင်ဆက်ပေးလိုက်ပါမယ်ပါမဆုံးနေတဲ့စဉ်းစားမှာကမိမိရဲ့အိမ်မက်ကပါလဲမိမိရဲ့ဝါနာကရောပါလဲနာကမာရောမိမိရဲ့မှာပြည့်စရာလဲဒါလေးတွေစဉ်းစားဖို့လိုအပ်ပါလဲစဉ်းစားလို့ပြီးတော့ပြီဆိုရင်တော့စတင်ပြီးတော့ plan ချလို့ရပါပြီဘယ်အချိန်မှာပါလဲလုပ်မယ်ဆိုတော့ပေါ့ဒီတော့အချိန်ကလည်း management လုပ်ဖို့လိုအပ်ပါလဲဒါတော့ရေးကြည့်စို့ပါကဲဒါလေးအားပြင်ပြီးသွားပြီဆိုရင်တော့ကိုပြချင်တဲ့ရာကိုစတင်ရှာလာနိုင်ဖို့အတွက်စတင်ပြီးတော့လေ့လာလို့ရပါပြီ။သင်ယူလို့ရပါပြီ။ဒါလည်းမဟုတ်သေးပဲနဲ့ပုံမှန်ချင်မှာတပါးတည်းပြောရတယ်။နားထောင်ပြီးတော့သင်ချာလေ့လာလို့တက်ပြီးသင်ယူဖို့လည်းလိုအပ်ပါလိမ့်။ကဲဒီစစ်ပြီးတော့အမှုပြီးတော့ပြီဆိုရင်တော့ကိုပြချင်တဲ့ရာကိုစတင်ပြီးတော့ရှာလာနိုင်ဖို့အတွက်တစ်ခါတစ်ခါလေ့ကျင့်ဖို့လိုပါလိမ့်။ဒါလည်းမဟုတ်သေးပါဘူး။ပုံမှန်ချင်မှာတပါးတည်းပြောရတယ်လည်းလေးစားမှုပြုဖို့လိုအပ်ပါလိမ့်။ဒါတော့မိမိတွေ့ရောပတ်ဝန်းကျင်တွေ့ပါအရင်ကောက်တဲ့အချက်တွေပါ posted သင်ကင်းအကောင့်မြင်ပါလာကိုစားပါစိတ်ချမ်းသာပါလိမ့်မယ်အမေပြောရှင်တူရပြဖို့အတွက်အမြင်အပြောရှင်တက်ကြနေတဲ့ happen ရှိဖို့လိုအပ်ပါလိမ့်ဒါဝင်လေးကြည့်ပါဒါလည်းအားပြည့်စုံသွားပြီဆိုတော့ကိုယ်တိုင်လောက်ကခဲလန်းရှာဖွေလို့ရပါပြီကဲကိုလိုချင်တဲ့လောက်ကခဲလန်းတွေပါရရှိပြီးတော့ professional ပြောင်းပြင်ရည်ကြည်လာပြီဆိုရင်တော့ဘာမှပြောရှင်ခွင့်ရကောင်းရင်ပြောရှင်မှုအပြည့်ရှိနေတဲ့သူကြောင့်ဖြစ်ရည်နိုင်ပေါ့ကဲဒါလည်းအားပြည့်စုံဖို့ဆိုရင်တော့သူ့ခုမှတဲပြီး presenter agency movie art training app service မှာတိုက်လဲဆောင်ကြိုးပြလိုက်ပါလေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ